ဒီကြောင့်ကျွန်တော်တောင်းတောင်းလာလာမဟုတ်ဘူးဗျာဘာဖြစ်လို့လဲဒီအဲဒီကြောင့်လာတဲ့လူတွေကလာလန်းလာရှိတယ်ပြန်လန်းမရှိဘူးဗျာမသိတဲ့လူတွေကလူတိုင်းတွေလို့ပြောကြတယ်ဗျာဒါပေမဲ့လူတွေပါလေဗျာဟုတ်ဝါဟုတ်ဝါဟုတ်ဝါဟုတ်ဒီမှာဝူဝိုင်းအာဝူဝါတော့ဝါဒီတော့ရတော့ဘောဝါဝါဝူဝါတော့ဟုတ်လားဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒါဘယ်လိုပါဝင်ဖြစ်တာလဲဆိုတော့ဟာကိုပြင်းတီးတာပေါ့နော်အကိုကနေပြီးတော့ညီမလေးတဲ့ဇကာဟိုရိုက်မလားလို့သူကသူနဲ့ပထမဆုံးအငိမ့်ရိုက်သေးတယ်ညိမ့်တော့ခါကြတော့ညီမရဲ့ဟိုအငိမ့်ကတော့သူကြည့်ပြီးတော့ညီမလေးဟိုဇကာရိုက်ချင်လာပေါ့နော်သူကပြောတော့ရိုက်ချင်တာပေါ့လို့ညီမအရန်ယူးတွတ်တာလေးအိုက်တင်ကအရန်အိုက်တင်ရဲလို့ရှင်တဲ့ခါကျကဲအဲ့ဆိုရိုက်မယ်လို့ပြောတော့မထိမ့်မထားတဲ့အချိန်မှာပဲအကိုကဘာလာပြောလဲဆိုတော့တမီးတဲ့အဲ့လိုအမျိုးရိုက်စရာရှိတယ်ဆိုတဲ့အချိန်မှာကိုကကိုကိုခေါင်းဆောင်တန်းပြီးတော့ဟိုရိုက်တယ်လို့ကိုကမထင်ဘူး။အော်ဒီလိုပဲပေါ့နော်။ဥမာမင်းသမီးရဲ့ဒုတိယနေရာဖြစ်ဖြစ်စကန်လောက်ဖြစ်အဲ့လိုမျိုးရိုက်ရမယ်ထင်တာ။ပြီးတော့ခါကျတော့မှညီမလေးဒီထဲမှာခေါင်းဆောင်ဆိုရင်အရန်ပျော်သွားပြီးတော့လေ။ဘယ်လိုကြီးလဲမသိဘူး။အဲ့ဒီညချဆိုအဲ့တောင်မပြောဘူး။အာညီမလေးကိုဇလန်ပြီးတော့ဇလန်တွဲဆိုတော့ခါကျတော့ဟိုကိုကပို့ပြီးတော့တာဝန်ကြီးတာပေါ့နော်။အဲ့ဒါနေပြီးတော့ကိုပန်းစီတို့ညီမဆရာကိုပန်းစီတို့ကိုပြင်းတရာတို့ကန့်လန့်မှုနဲ့အဲ့ဒါစပြီးတော့လုပ်ဖြစ်တာရှင်ဟုတ်အဲညီမတို့ရိုက်တာဟိုချောင်းတာဟိုရွှေတောင်ရံဘက်မှာသွားရိုက်ကြတာဆိုတော့အခက်ခဲရှိလားဆိုတော့လေကိုကအရန်စိတ်ရှည်တယ်ကိုပြင်းဒီဟာလေအရန်စိတ်ရှည်တယ်ဆိုတာညီမကအရန်တော်ကီမေးတယ်ထဲမှာပါတယ်ပေါ့နော်အုံတော့ကမှတ်ကြမကောင်းတော့တော်ကီအရန်မေးတော့ခါကြတော့ကိုကလေစိတ်ရှည်ရှည်နဲ့ရိုက်ပြီးတယ်သူဆိုလို့ရှိရင်တကယ်နမဲကြီးဟိုသူတွေနဲ့ရိုက်ခဲ့တာဆိုကိုလိုဘာမှမဟုတ်တဲ့သူကိုတေးသေးချာချာကိုဟိုနှစ်ခါသုံးခါပေါ့နော်တခါကျ၄-၅ကတ်တော့ကတ်လောက်တောင်ရှိရသူအဲ့လောက်ကြီးကြီးကိုတင်ပြပြီးတော့ရိုက်ပြီးတာဆိုတော့အကိုတို့တင်ပြမှုနဲ့ဆိုတော့အခက်ခဲတော့အများကြီးမရှိဘူးဒီကြားထဲပေါ့နော်ဒါကိုဂျိုကာဆိုလဲညီမကိုဘေးနားနေပြီးတော့သူဘလို့ item လောက်ဘလို့ဆိုတာဒါတင်ပြပြီးတယ်ပြီးတော့ဇွဲတစ်ဖွဲ့လုံးပါတာဆိုတဲ့ခါကျတော့ဇွဲအငိမ့်ဟိုအဖွဲ့အနေနဲ့သွားတဲ့ခါကျတော့ပို့ပြီးတော့လဲဟိုအလုတ်လောက်ကတာပို့ကောင်းပြီးတော့အစင်ပြေသွားတာပေါ့အဲ့လိုပါဟုတ်ကျွန်တော်မှတွေ့ခဲ့တဲ့မှတ်တမ်းအထောက်ထားအကုန်ရှိတယ်ဒီစကားဝတ်တွေကိုလေ့လာဘာတွေ့ဒီနေ့ကမစရာ heavy တော့ heavy ဟိုစီဝါပြေလောက်တာမဟုတ်ဘူးမအဟိုကြောင့်ဒီကန် YouTube မှာတင်ဖို့မရေမှုပပျောက်ရေးပညာပေးဇလန်လေးပါမအဟိုပန်းလေးတွေကျွေပြတာတို့လေလေးတိုက်ပြောင်ငါမရိုက်နိုင်ဘူးတော့ဟောယူခဲ့လေလေဟောခွဲထွက်မယ်ပုံစံကတော့ခွဲထွက်မယ်ကွာဟောဘုရားဘယ်ကြည့်လို့ဟုတ်ဟုတ်ဟောWhat we do? What do we do? What do we do? Who are we do? Huh? Wait, di lo yi lo pya ni ya, nyama le lo tat tin ma la mu bi. Ko ti ma mu do yo, wa ba. Wa ji bo bo, wa ba do. Wa ba do no. Wa ho. Parom.ဘယ်ဟာမှာတော့လွယ်တယ်တော့မဟုတ်ဘူးပါမယ်ဒါပေမဲ့သူနေရာနဲ့သူတော့အကုန်လုံးအခက်ခဲရှိကြတာကြီးပဲဟိုညီမအရင်တော့ထင်တာကဆိုတော့ငါအငိမ့်ကနေတာပဲဒီလိုတောက်လျှောက်ငါဓာတ်ရိုက်ပြောနေတာပဲဒီမှာအိုက်တင်လုပ်လို့ရှိရင်တရုပ်ဆောင်ဘက်မှာရုပ်ရှင်ရိုက်လို့ရှိရင်အဆင်ပြေမဲလို့ပဲထင်တာတကယ်တကယ်တမ်းကျတော့မလွယ်ဘူးပါမယ်မလွယ်ဘူးဆိုတာကလေဟိုဒီကင်မရာကြီးချိန်ထားတဲ့ရပြောပြလို့တော့မတက်ဘူးဒါပေမဲ့တကယ်ရမ်းခက်ခဲတယ်ကွာသူကနဲ့သူကတနေရာစီတော့နည်းနည်းလေးမတူကွဲပြားမှုလေးရှိနေရပါဟုတ်ဟုတ်ပါတကယ်တကယ်ချိန်ရတော့လေဒါကိုကခေါင်းဆောင်လေးကနေဖြစ်နေတယ်အဲ့တော့ကို့အတွက်နည်းနည်းလေး pressure ပေးတာအော်တစ်ဖွဲ့လုံး၅ချောင်းနဲ့ဒါလေးပြတ်သွားမယ်ဟဲ့ဒါလေးပြတ်သွားမယ်ဟဲ့အဲ့လိုအတူတူခဏခဏလုပ်ဝင်တယ်ဝင်တယ်ဆိုပေမဲ့လည်းအခုပါတဲ့တည်းမှာမင်းသားကိုတို့ပေါ့ဆိုတော့ကို့အကုန်နဲ့ကြာတော့ချစ်သူခံသူနဲ့ကိုနဲ့အဲဒီမှာတမိကြီးစားခံရရတာဆိုတော့ခါကျခဏခဏပြင်ပြန်ရရတယ်သူ့ကိုကြည်ပြီးတော့အကိုကတိတဲ့အတိုင်းပဲလေဆိုတော့သူ့မျက်နှာကိုကြည်ပြီးလို့ရှိရင်လေချစ်တဲ့အကြည့်နဲ့မကြည်ဘဲနဲ့ကြည်ရတဲ့ရည်ချင်းတဲ့ခါကျတော့ခဏခဏပြင်ပြန်ရရတာအဲ့ pressure လွှဲပြီးတော့ကြာတော့အကုန်အဆင်ပြေတယ်လို့သူ့တော်နောက်နေတာအကိုလို့မင်းသားလဲပေးပါလို့သူစနေတယ်ဟုတ်ဘယ်လိုပြောအခက်ခဲတော့ရှိခဲ့မှာပေါ့ဟုတ်ဟာရှိတယ်ဟိုဒီဇွဲညိနေမဟုတ်တခြားလူရှင်တော်အကိုတွေလည်းပါတယ်တခြားဟိုအတားတွေလည်းပါတဲ့ခါကျတော့ဟိုကို့အကိုပဲကိုကအဲ့လိုမျိုးလုပ်ရရကျန်တဲ့သူတွေကြတော့ဟိုကိုဂျူကာတို့ဘာလို့လဲဆိုလို့ရှိရင်နှစ်ခါသုံးခါရိုက်ကြတော့ဘာပဲပြောအကိုတို့ကိုလည်းကြောက်တယ်ပြီးတော့ကိုပြင်းကြီးကိုလည်းအားနာရတယ်လေကိုကအဲ့လိုဆိုတော့နည်းနည်းတော့အဲ့ဒီပုံမှာတော့ကို့ item နဲ့ပါနေဆိုတော့နည်းနည်း pressure တော့ပြီးတာပေါ့အဲ့ဒါအဲ့လောက်ကလေးပါပဲအရန်ကြီးကြီးမားမားကြီးတော့မဟုတ်အဲဟုတ်တယ်ဘဝမှာဒါပထမဦးဆုံးခေါင်းဆောင်နေနဲ့ရောဇလန်တွေရောဒါပထမဦးဆုံးရိုက်ဖူးတာဟုတ်အငိမ့်လောကနေပြီးတော့မှဒီလိုရိုက်တယ်ဆိုတာရှားရလေဒါပေမဲ့ညီမကကိုတိုင်ကိုကအဲ့လိုမျိုး acting လုပ်ချင်တာ acting လုပ်ခဲ့တာကိုသဘောကျတာလို့ဒီဘက်ကိုရောက်သွားတဲ့ feeling ကဘယ်လိုမျိုးလေးလဲဒီဘက်ကိုတစ်တိုင်းမှမလွတ်သွားမယ်ဆိုပြီးတော့စိတ်ကူရောပေါ်လာလားအဲကမ်းလာလို့ရှိရင်တော့အခွင့်အရေးရလို့ရှိရင်တော့အများကြီးလုပ်ချင်တာပါမှာရဲ့ဟုတ်ဟုတ်ကဲ့ပါဒီတရားစ
ဆောင်နေဒီဟာနဲ့ kwa ချက်ကလိုမျိုးတွေလည်းဒီမှာလေးအတွက်ဆိုလို့ရှိရင်စက်သက်ပင်နဲ့ကြာဟုတ်ကွာတယ်ကွာတယ်ဆိုတာကကြာတော့ဒီညီမတို့ဒီအငိမ့်မှာကြာတော့ဒါဇက်တော့မဟုတ်ဘောเนาะဒီအငိမ့်အပွဲမှာကြာတော့ဟိုဒါတောက်လျှောက်သွားတာမှားလို့ရှိရင်ပြန်ရိုက်ခွင့်မရှိဘူးတောက်လျှောက်သွားတာဒီရုပ်ရှင်ဘက်ကကြာတော့ဟိုကိုမှားသွားလဲပဲကပ်လုပ်ပြီးတော့ရိုက်လို့ရတယ်ဘောเนาะအဲ့လိုမျိုးလေးတော့ရှိတာပေါ့မှာဟုတ်နှစ်ခုလုံးခက်ခဲကိုတော့ကြာတော့နှစ်ခုလုံးခက်ခဲဒီဘက်မှာကြာတော့လဲဟိုကတာလည်းမလွယ်ဘူးမှာရဲ့တိလားမလွယ်ဆိုတော့အရန်ပေမန်းနဲ့ကတာလည်းအရန်ပေမန်းနဲ့ဒီဘက်ကတိဟိုဗာလဲအခုနေဒီမှာတွားရိုက်ကြလာဆိုလို့ရှိရင်တော့ပိုဆိုးသေးအဲ့ကြောင့်မို့ဟိုကြွကြော်မော်မော်လေးနဲ့ TV မှာရုပ်ရှင်ုံနေပါတယ်မှာဟိုမင်းသမီးတွေထွက်လာလို့ရှိရင်တော့ဟာလှလိုက်တာတကယ်တန်းကြာတော့အရန်ခက်ခဲအဲ့တော့အဲ့တော့မှကိုကဘာမှမဟုတ်တဲ့ဒီတေးသေးလေးဟိုအရန်အကြည့်ရုပ်ရှင်ကရိုက်တာမဟုတ်တာတော့မှပဲဒါနည်းနည်းကိုတို့ခက်ခဲတာပေါ့အဲ့လိုမျိုးဟုတ်ဒီမှာပြန်လာနေပြီပြန်လာနေတဲ့အခါမှာကိုကြည့်ရတဲ့အခါမှာကိုတေးအောင်ဆောင်ကိုဘယ်လိုမြင်ပြီးလဲ။ဒါကအချက်ဆိုလို့ရေကိုတေးဆောင်ကိုပြန်မကြည့်နေတာလို့ရှိရယ်။ဒီကလေးရောပြန်ကြည့်လား။ညီမအဲ့ဒါလာပြီဆိုလို့ရှင်အင်းရပါတော့ဒါအမေတို့ကကြွားတာပေါ့နော်။ဟဲ့ငါသမီးဇကားမလေးဒီမှာလာနေပြီအမျိုးတွေဖုံးစားရှက်လို့ညီမကမကြည့်ဘူး။အဲ့ဇကားလာပြီဆိုလို့ရှင်အခန်းထဲဝင်ဝင်နေတာရှက်လို့လေဘယ်လိုကြီးလဲမသိဘူး။အားကြောင့်မကြည့်ရဘူးကိုတော့။ဘာတည်းများတိုက်တဲ့ဇက်ဘန်ဝင်တိုင်းကညီမဖွင့်နေပေါင်းပြီးတော့ကာကြီးဘယ်ကိုသွားနေပါလဲဆိုပြီးဖုံးဆက်တို့တော့ໄວလိုက်တာဟုတ်ပါမျိုးပဲကားအတုထားလိုက်ပါတော့အဲ့ပတ်ဆက်တရားကိုဘယ်လိုလုပ်မလဲ။ဩပတ်ဆက်လည်းအတုပဲဟုတ်တယ်။အမလေးပတ်ဆက်အတုဟမ်ကားလည်းပြီးငါလည်းတစ်ခါတည်းထောင်းနေတဲ့အောင်လုပ်နေကြတာလား။ဘူးကဝါဝါ။ဘာလုပ်နေရလဲ။ဝါဝါပြီးစားပါဝူးပါ။ဝါ။ဝါဝူးဘူးသူဘတ်တော့ဝါဝါဝူးသူဝါဝါ။ဝါ။အေး။ဝါ။ဝါ။ဝါသိလား။ဟုတ်哦哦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 哦